2 power ဟာနဲ့ဟာတူလို့ဟုတ်ပြီနော်အကောင်ကမေကွန်မနဲ့ဖြစ်လိမ့်မယ်7 power minus 2ဖြစ်လိမ့်မယ်ဆရာထင်တာဆိုရင်တော့လေ7 စီကမေကွန်မှားနေတာနော်တွက်လို့မရဘူးနော်ဟောခဏနေ2 power 7ကချက်2 power 7မရပါဘူး2 power 7မရဘူးခုနှစ်လေးစခုဘောမရဘူးအဲ့7စီကမေကွန်မှားနေတာတွက်လို့မရဘူးနော်နောက်တစ်ခုပြောဟုတ်ဆရာစနစ် โอเคစနစ်တစ်ဖေးနေတယ်ခုနသားလေးပြောတာနံပါတ်14နော်ဟုတ်တယ်မလား14လို့တယောက်ပြောလိုက်သလားလို့ဟုတ်တယ်နော်ဟုတ်ဆရာ โอเค14လည်းတွက်ပြမယ်နော်နံပါတ်12ကိုကြည့် Ying multiply 3 power of 8 together okay no what could the 3 power be 1 or 3 power different 1 or 3 power the same သူက8ကိုဒီလိုဖြစ်မယ်သူက8 power ဘလောက်8 power ဘလောက်8 power ဘလောက်3ခုမြောက်တာ8 power 15ရတယ်တဲ့ power တွေအားလုံးတူရမယ်ဆိုရင်8 power 5 8 power 5 8 power 5ဆိုရင်ဒါ8 power 15ရမယ်မတူအောင်ထားမယ်ကြိုက်တာထားဆိုပါစို့2ရယ်3ရယ်10ထားမတူ8 power 15ရမှာပဲဟုတ်ပြီနော်အဲ့ဒါကိုပြောတာဒီမှာ4ရယ်5ရယ်ဆိုရင်455ဆိုလဲရတာပဲဟုတ်နော်455မကောင်း465ရတာပဲ15အဲ့ဒါကိုပြောနော်ပေါက်တယ်နော်ဆရာအားကြောင့်ဟိုအဖြေကတော့တူတယ်ဒါပေမဲ့ तू နံပါတ်မတူနေကြတာရတာပေါ့ဒီကောင်ကရိုး practice question တွေဒါ exam style question မဟုတ်တာတို့သမီးတို့power တွေပေါင်းရင်base တူရင် power ပေါင်းရတယ်ဆိုတဲ့ဟာကိုတိစေုံတတ်ပဲတိချင်ုံတတ်ပဲဟုတ်နော် b လဲတူပဲ salary အပေါ်မှာ both number greater than 20ဟုတ်နော် salary b ကလည်းတူပဲခုကိုသုံးမယ်ဆိုရင်ဟုတ်နော်7 power divide 7 power something ဟုတ်နော်သူကဘာပေးထားလဲဆိုရင်7 power ပါလေ7 power 5အဖြေက7 power 5ရမယ်နှစ်ခုလုံး20ကျော်အောင်ထားမယ်ဒါသားတို့သမီးတို့ base 2ရဲ့ခါကျရင် power တွေနှုတ်တယ်ဆိုတာသိစေချင်တာတခုပဲ20ကျော်အောင်ထားမယ်ဆိုရင် salary 30နဲ့25နဲ့ဆိုရင်ဒါ power 5ရမယ်ဒါပဲဟုတ်နော်အကောင်နဲ့အဲ့လိုအရေးမကြီးနော်ဒါပေမဲ့သားတို့သမီးတို့ power နှုတ်တယ်ဆိုတာဆိုတဲ့ theory law ကိုအခြေခံကိုနားလည်ရင်ဆိုရင်ဒါဘယ်လိုစဉ်းစားအဖြေရလိမ့်မယ်ဟုတ်နော်ဘယ်ဟာဖြစ် free response question လို့ခေါ်တယ် one power is double the other power ဟုတ်နော် double ဖြစ်ကြမယ် double ဖြစ်ပြီးတော့နှစ်ခုဟွာမဖြစ်တာဥပမာဆိုပါစို့ double ဖြစ်ပြီးတော့5ကွာမယ်ဟာဟုတ်နော်အဲ့တော့ 2x minus 8 က5ဒါဆိုရင်x equal to 5တစ်ခုက5ဖြစ်မယ်တစ်ခုက10ဖြစ်မယ်ဒါဆိုရင် power နှစ်ခုတစ်ခုနဲ့တစ်ခုနှစ်ဆကွာတယ်နှစ်ခုနှုတ်ရင်5ရဟုတ်ပြီနော်14ကိုရှင်းပြမယ်14က the number of pixels on computer screen 2 power 19ဟုတ်ပြီနော် a company logo use 2 power 12 how many logo can be displayed အဲ့တော့နှစ်ခုစားမယ်ဟုတ်ပြီနော်ဆရာတို့တွေဟိုကောင်က screen ပေါ်မှာ pixel ပေါင်း2 power 19 ဆန်နေဟုတ်ပြီနော် logo လေးတစ်ခုကို2 power ဘယ်လောက်ပါလဲ2 power 12 pixel logo လေးတစ်ခုကို2 power 12 pixel ယူတယ်ဟုတ်နော်ဒါဆိုရင် logo ပေါင်းဘယ်နှခုစက်မလဲဆိုတာသိချင်2 power 19ကို2 power 12နဲ့စားကြည့်ဆိုလိုတဲ့သဘောကတားတို့သမီးတို့ဥမာဆိုပါစို့ဒီပုံးမှာဟုတ်ပြီနော်area ဘယ်လောက်ရှိတယ်ဟုတ်ပြီနော်ပုံသေးသေးလေးတစ်ပုံးကဥမာဆိုပါစို့ဒီပုံးကြီးရဲ့ area က100ရှိတယ်ပုံးလေးသေးသေးလေးတစ်ပုံးကို
10ရှိတယ်ဆိုရင်ပုံးဘယ်နှပုံးဆန့်မလဲလို့မေးတာနဲ့သဘောတရားချင်းတူတူပဲဒါဆို10ကိုတစ်ယောက်10နဲ့စားခြင်း10ပုံးဆန့်မယ်ဒီမှာလည်းတူတူပဲဟုတ်မနော်အဲ့တော့ computer screen ကြီးတစ်ခုလုံးက pixel ဒီလောက်ဆန့်တယ် logo လေးတစ်ခုက2 power 12ရှိတယ်ဆိုရင်စားခြင်း2 power နှုတ်မယ်နော်အခြေတူရင်စားထားရင်နှုတ်မယ်အဲ့တော့2 power 7 logo ဆန့်မယ် logo တွေအများကြီးဆန့်မယ်မနော်2 power 7ဆိုတာနှစ်လေးလင်းရှင်းရှင်းဆက်63 360 64 128အဲ့တော့128 logo ဆန့်မယ် question 14 နဲ့ 8 B ကကြတော့2 power 15 pixel display all its data what fraction of the screen is blank ဟုတ်မနော်အဲ့တော့နောက်တစ်ခုကကြတော့ sorry ဘာလို့မှလဲဆိုတော့2 power 15 သုံးမယ်တဲ့ဟုတ်မနော်2 power 15 သုံးမယ်ဆိုရင်ဘယ်လောက် blank ဖြစ်နေမလဲ to display all its data အဲ့တော့2 power 15 သုံးမယ်ခုနလိုစားကြည့်ခဏလေး2 power 15 သုံးမယ်ဆိုတော့သူကခဏလေးနော်ဒီဟာကိုအဲ့တော့ sorry 2 power 19ဟုတ်ပြီနော်2 power 19ရှိတဲ့ screen ပေါ်မှာ2 power 15 all data 2 power 15အဲ့တော့ sorry 2 power 19အစ2 power 15ဆိုရင် sorry ဘယ်လောက်ဆမ်မလဲဆိုတော့2 power 4ကျက်မယ်နှစ်လေးရှိရှင်းနှစ်လေး16နှစ်လေးလေးရှိရှင်းနှစ်လေး16 16 logo ဒါဒီထဲမှာဆို sorry 16 logo အပြည့်ဖြစ်သွားမယ်ဟုတ်ပြီနော်အဲ့တော့ဘယ်လောက်လွတ်နေမလဲဟုတ်ပြီနော် fraction ဘယ်လောက်လွတ်နေမလဲဆိုတဲ့ခါကျရင် sorry သူ့ logo က128 logo မှာဟုတ်ပြီနော်သူက16 logo အပြည့်ဖြည့်လိုက်မယ်ဆိုတဲ့ခါကျရင်ဘယ်နှခုလွတ်နေမလဲလို့မေးတာဟုတ်ပြီနော်အဲ့တော့နှစ်ခုနှုတ်ကြည့်လိုက်ရပြီဟုတ်ပြီနော်အဲ့တော့ကျန်တဲ့ဟာတွေကပိုနေတဲ့ဟာတွေဟုတ်ပြီနော်ဒီကောင်လေးတွေကရိုးရိုး practice question လေးတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်တွေကအဲ့လောက်ဟောမဖြစ်ဘူးဆရာတို့မနေ့တုန်းကသင်ထားတဲ့ဟာကိုဆက်သင်ရအောင်နော် sorry မနေ့တုန်းကသင်ထားလက်စဟာကိုဆရာတို့ exercise ဆက်လုပ်ရအောင်တခြားပါမေးစရာရှိသေးလဲဆရာ ပြီးပြောပါ ပြ root ထဲမှာ minus ပါနေလို့ရှိရင်ဘယ်လိုရှင်းရမလဲဆရာ Okay very good ကျေးဇူးတင်ပါတယ်အဲ့လိုလေးမေးပေးတာ root ထဲမှာ minus ပါနေရင်အခြေအနေ2မျိုးရှိတယ်သမီးဘယ်အစစဉ်းစားရလဲဆိုတော့ square root လား even root လား odd root လားကိုကြည့်ရတယ်ဟုတ်ပြီနော်ဥပမာဆိုပါစို့ဆရာတို့တွေ even root ဆိုရင် root ထဲမှာ minus ပါလို့မရဘူးဆိုလိုတဲ့သဘောက square root ထဲမှာ -4 ထည့်လို့မရဘာဖြစ်လို့လဲဆိုတော့ဆရာပြောပြမယ်2 square က4အဲ့တော့4ကိုဆရာတို့ပြန်ပြီးတင်မယ်ဆိုရင် plus or minus 2 ရတယ်ဒါပေမဲ့ဘာလို့ဒီကောက်မှာ minus ထည့်လို့မရတာလဲဆိုတော့ဆရာတို့ကဒီကောက်ကိုရှင်းမယ်ဆိုရင်2 times -2 ဖြစ်မှာ哦 square root ဆိုတာက2 times 2ဆိုရင်နှစ်ခုတစ်စုံတူမှအပြင်ကိုတစ်ခုထုတ်လို့ရတာဒီမှာကျတော့ဒီနှစ်ကောင်ထုတ်လိုက်တဲ့ခါကျရင် root ထဲမှာဘာကျန်နေလဲဆိုတော့ -1 ကျန်နေလိမ့်မယ်ကျန်နေလို့မရဘူးဟုတ်ပြီနော်အဲ့တော့ square root ထဲမှာ minus ထည့်လို့မရအဖြေမရှိဘူးဟုတ်ပြီနော်ဒါပေမဲ့အကယ်၍များကျူ root ဆိုပါစို့အဲ့တော့ even root မှာဆိုရင်ဒါဒီ no answer အဖြေမရှိပါကျူ root ကိုပြမယ်နော်ဆိုပါစို့ကျူ root of -8 ဆိုပါစို့ကျူ root of -8 ဆိုတာက sorry ဘာလုပ်လို့ရလဲဆိုတော့-2 -2 -2 -2 3ခါဆိုရင် -2 တစ်ခါထုတ်မယ်အဲ့တော့အဖြေက-2 ရမယ်ဟုတ်ပြီနော်အဲ့တော့ဆရာတို့တွေအနှစ်ချုပ်ကဘာဖြစ်မလဲဆိုရင် even root ဆိုရင် even number root ဆိုရင် minus ထည့်လို့မရဘူး odd number root ဆိုရင် minus ထည့်ရတယ်အဖြေကအဲ့တော့ -8 cube root of sorry cube root of -8 ဆိုရင်အဖြေက-2 ရမယ်ဟုတ်ပြီနော် cube ဆိုတာက odd number အဲ့တော့ odd root ထဲမှာဆို minus ထည့်ရင်ရတယ်
အဖြေရမယ်အကယ်၍ကျူးရော8ဆိုရင်တော့ရိုးရိုး positive 2ပေါ့တကယ်လို့ကျူးရော minus 8ဆိုရင်တော့ဒါ minus 8အဖြေက minus 2ပေါ့ဟုတ်ပြီနော်ဒါပေမဲ့ even root မှာဆိုရင်တော့ minus ထည့်လို့မရဘူး no answer အဖြေမရှိဘူးဟုတ်ပြီနော်တခြားပါရှိအောင်မလဲ Okay ဒီဟာလေးတွေတွက်ကြည့်ရအောင် without using calculator စာဒီမှာ screen share ကမြင်ရလား sorry screen share မနေရသေးဘူးနဲ့တူဟမ် မြင်ရပါ Okay ဆရာဒီဟာလေးတွေတွက်ကြည့်မယ်နော်ဒီမှာကြည့် without using calculator တွက်မယ်နော်ဒီမှာ2 power 3 2 power 3က8ရှိတယ်နော် multiply 8 2 power 0က1ရှိတယ်အဲ့တော့သူ့ရဲ့အဖြေကဘာရမလဲဆိုတော့8ရမယ် question B ကိုတွက်ပြမယ်5 power 2က25 6 power 0က1အဲ့တော့25 divided by 1က25ဖြစ်မယ်ဟုတ်ပြီနော်အဲ့တော့ C D E F ဆက်တော့ question 2ကိုကြည့်4 power minus 1ရဲ့အဖြေကဘာဖြစ်မလဲဆိုတော့ 1/4 ဖြစ်မယ်ဘာလို့လဲဆိုတော့ power minus ဆိုအပေါင်းပြောင်းရင်အောက်ချလိုက်တာပဲဟုတ်ပြီနော် question C တွက်ပြမယ်6 into 10 power minus 2ဆိုတာကဘာနဲ့တူတူပဲလဲဆိုတော့6 into 1/10 power 2နဲ့တူတူပဲအဲ့တော့ဆိုလိုတဲ့သဘောက6/100နဲ့တူတူပဲဆိုလိုတဲ့သဘောက 0.06 နဲ့တူတူပဲဟုတ်ပြီနော်ကျန်တဲ့ BD ဒီလေးခုထပ်တွက်ကြည့် question 3ရဲ့ A ကိုတွက်ပြမယ်နော် question 3ရဲ့ A က9 into 3 power minus 2 3 power minus 2ဆိုတာ1/3 power 2နဲ့တူတူပဲဆိုလိုတဲ့သဘောက 1/9 နဲ့တူတူပဲ9နဲ့9နဲ့ cancel လာ1ရမယ်ဟုတ်ပြီနော် B ကိုတွက်ပြမယ်16 into 2 power minus 3ကအောက်ချရင်2 power 3 2 power 3ဆိုတာ8ရှိတယ်အဲ့တော့16 into 1/8 8 times 2 2ရမယ်ဟုတ်ပြီနော်အဲ့ဒီတိုင်းတွက်မယ်နော် without using calculator နော် C D E F ဆက်တွက်ကြည့်အောင် question 4ကိုကြည့် question 4ဆိုလဲတူတူပဲဒီကောင်က3ဒါကိုခွဲပြီးရေးမယ်နော်3 into 1/2 power minus 2အဲ့တော့2 power minus 1/2 power minus 2ဆိုတာအပေါ်တင်လိုက်ဘာဖြစ်မလဲဆိုတော့2 power 2ဖြစ်သွားမယ် which is 4အဲ့တော့ဒီကောင်12ရမယ်ဟုတ်ပြီနော် C ကိုတွက်ပြမယ် C က9 into အောက်က5 power minus 2အပေါ်တင်5 power 2ရမယ်ဟုတ်ပြီနော်အပေါ်ကအပေါင်းအောက်ချရင်အနှုတ်ဖြစ်မယ်အောက်ကအနှုတ်ကိုအပေါ်ပြန်တင်အပေါင်းဖြစ်မယ်အပေါ်ကအနှုတ်ကိုအောက်ချရင်အပေါင်းဖြစ်မယ်အောက်ကအပေါင်းအပေါ်တင်အနှုတ်ဖြစ်မယ်အဲ့တော့9နဲ့25နဲ့မြောက်မယ်ဆရာတို့225ရမယ်ဟုတ်ပြီနော် B D D D လေးခုတွက်ကြည့်အောင်โอเคနော်ဆရာတို့မှပြန်ရေးပေးမယ်ဒီကောင် A B တွက်ပြီးပြီဆိုတော့ C D E F ဒီကောင် B ဆိုတော့အဲ့ဒီတွေ့ပြအောင်ပြီးပြောပါ
ပြီးတဲ့ကလေးလက်ထောင်မှာကယ်ကူလေတာမသုံးနဲ့နော်ဒီတိုင်းထွက်မယ်နော် အားလုံးရလားဆရာဒီမှာ answer key လေးချရေးပေးထားရနော်မရတဲ့ဟာရှိရင်ပြောပါနော်ဘယ်ဟာရှင်းပြပေးရမလဲ ဆရာဟိုဟာဆရာအရှိမလေးဆရာဟို work out လို့ပြောလို့ရှိရင်တိန်းတော့အဖြေကိုဆရာ single power နဲ့ပဲထားပေးရမှာဒါမှမဟုတ်အဆုံးထိတွက်ပေးရမှာဆရာ သမီးအဲ့ဒါလေးမေးခွန်းပေါ်မှာမူတည်တယ်သမီးလေးဒါဆရာတို့ကရိုးရိုး exercise လုပ်နေတာမဟုတ်လို့ဒါရတယ်အဖြေထွက်ပြီးရောဆိုတာထားခဲ့တာလေ exam မှာကျတော့ exam question က तू ကfraction အနေနဲ့ပြပေးပါ single fraction အနေနဲ့ပြပေးပါpositive power အနေနဲ့ပြပေးပါ negative power နဲ့ပြပေးပါ decimal အနေနဲ့ပြပေးပါဆိုပြီးတော့ तू က exam မှာဆိုရင်တော့ exam question မှာ specify လုပ်လိမ့်မယ် specify မလုပ်ထားရင်တော့ရတယ်ဒီတိုင်းပဲထားရအခုဟာလောလောဆယ် just simple practice မို့လို့ single power အနေနဲ့ထားခဲ့ရင်ရပြီ evaluate ဆိုတာကြာတော့မှ evaluate ဆိုတာက final answer ထိထုတ်ပေးမှာ evaluateဆရာ decimal မဟုတ်ဘဲနဲ့ fraction နဲ့အဖြေထုတ်လို့ရရမလား ရတာပေါ့ဒါဆိုရင်ဆရာတို့ဒီကောင်ကိုထုတ်မယ်ဆိုရင်ဒီကောင်ဆိုရင်5 by 1000လို့ထုတ်လို့ရတယ်ဟုတ်နော်အဲ့ဒါမှသမီးထပ်ကျင်းနေသေးတယ်ဆိုလို့ရှိရင်9တလီ9 1 by 200လို့ထုတ်လဲရတယ်ဟုတ်နော်ဆရာ1 by 200လို့ရေးရင်သမီးတို့ဘာရေးထားမှမသိမှာဆိုလို့ဟုတ်နော်
Okay, Misia Sheila, machine says Saturday at the man. A combi no. Pijabimla. Pilo baby no. Okay. Luckily, Shaba me. Okay. Sorry, not to cook money at in Harry Habe. Have no money what in have exercise Malu never lay at a Harley in his saloon, no? This one. Tima. Say review in a little bit, no? Power doing, she do the ha. Of no, she doing power do the ha. Doesn't AOG, sorry, that 2 power X. 4 sorry, blue pianos or 2 power 2 blue piano yet. A Rosulet was a Piga X equal to PP tabe. Of no, COG 4 power X equals 64. Doesn't sorry, D64 base 4 piano piano so 4 power 3 loop piano yare. That's X equal to 3. Of no, a little set to a man. 2G 2 are let to 2 2 are 2 power Z minus 1 equal to the 8 no 8 go sorry 2 power 1 so 2 power 3 lu yi lu ya so Z minus 1 equal 3 doesn't Z equal 4 hope no BOG 3 power Z plus 2 hope 27 are 3 power 3 base to power 2 so Z plus 2 equal 3 Z equal 1 okay no 3 ရဲ့ A ကိုတွက်ပြမယ်ဒီကောင်ကြောင့်နည်းနည်းလေးရှုပ်သွားမယ်ဘာလို့လဲဆိုတော့ 1/2 power n equal 8 1/2 power n ဆိုတာဘာနဲ့တူတူပဲလဲဆိုတော့တားတို့သမီးတို့ဒီမှာကြည့်အောင်နော်ဒီကောင်ကဘာနဲ့တူတူပဲလဲဆိုတော့ 1/2 power n ဆိုတာက1/2 power n လို့ရေးလို့ရတယ်ဒီလို 1/n 1 power n 2 power n လို့ရေးလို့ရတယ်ခဏလေးဒါကိုဆရာနည်းနည်းရှင်းပြပေးမယ် AB the whole power 2ဆိုပါစို့ဒါဆိုရင်2က A နဲ့လဲဆိုင်တယ် B နဲ့လဲဆိုင်တယ် A square B square အလားတူပဲ A by B the whole square ဆိုတဲ့ခါကျရင် square က A နဲ့လဲဆိုင်တယ် B နဲ့လဲဆိုင်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာ 1/2 the whole power n ဆိုရင် n က1နဲ့လဲဆိုင်တယ်2နဲ့လဲဆိုင်တယ်ဒါပေမဲ့1ဆိုတာ power ဘယ်လောက်တင်နေအမြဲတမ်းသူက1ပဲထွက်မှာဟုတ်အဲ့တော့ sorry 1/2 power n လို့ရေးလိုက်တာ equal to 8 က2 power 3ဒီကောင်ကို power အပေါ်တင်ရေးရင်2 power minus n equal 2 power 3 base ဆိုရင်အခြေတူ power 2တဲ့ minus n equal 3 n equal minus 3ဟုတ်ပြီနော်အဲ့ negative power လေးတွေကိုယ့်ကိုစဉ်းစားပြီးတွက်ကြည့်1 2 3 4အခုတွက်ကြည့်ပါမရတာရှင်းဆရာရှင်းပြပေးမယ်နိုင်ဝက်အချိန်ပေးမယ်နော်နိုင်ဝက်တော့မကုန်ပါဘူးတွက်ပါရတွက်ပြီးတဲ့ကလေးလက်တာထောင်းတာဆရာ screen share ကမြင်ဟိုမမြင်ရတဲ့ကလေးရှိလားမရှိမမြင်ရပြောနော်
အဖြေမတူရင်အဖြေမှားနေဒါမှမဟုတ်ဆရာတွက်ထားတာမှားတဲ့ထင်ပြောပါ Yeah. ဝါ 4C က -3 ရမဟုတ်လား okay 4c ကနေ့လေးလေးရှိရှိ16နှစ်လီ32 64ဆိုတော့2 power 6ဆိုတော့ဒါပေါ့မှန်တာပေါ့တော်တယ်ဗျာ -3 ဆရာက 4F လေးတော့ 4f 4f ကဒါ1/81ကိုပြောင်းရင်ဆရာတို့ဘာရမလဲဆိုတော့ 4f က1/31ဆရာတို့3 power -x plus 1 equal 1/81က 1/3 power 4 3 power 4အပေါ်တင်တော့3 power -4 အော်ဟုတ်တယ်ဒါဆိုရင် +5 ဖြစ်ရမှာဟုတ်နော်အဲ့တော့ဆရာတို့ဘာဖြစ်မလဲဆိုရင် +1 ဟိုဘက်ပို့လိုက်တော့ -1 ဖြစ်သွားတော့ -8 equal -5 အဲ့တော့ x equal 5 okay ဆရာအမှားလိုက်ရှာကြမှားတာတွင်းပြော့အတူတူပြန်ပြင်ကြမယ်နော်နောက်ပါရှိအောင်မလဲ ဆရာ2ရဲ့ F လေးတော့ပြပါ 2ရဲ့ f က okay သမီးဒီဘက်က125 power 0တွက်မယ်ဆိုရင်9ကနေစက္ကန့်15လီတာကဆိုဆရာတို့ကဒီလိုဖြစ်သွားမလဲ 5z equal to 5 power 3z အဲ့ဒီကောင်ဘာဖြစ်မလဲဆိုတော့ z equal to 3z အဲ့တော့သမီးဒီဘက်ကလာမြောက်တဲ့ခါကျဟိုက0ပဲကျန်ပါဦး 2z အဲ့တော့ဆိုလဲဆို z equal 0အဲ့လိုဖြစ်သွားမှာနော် ဆရာ ဟွာ ဆရာ 3e လေးတော့ပြနံပါတ်3ရဲ့ ကလေးတို့အဖြေလေးတွေအရင်လိုက်ကူးလိုက်ကြအကုန်ကူးပြီလားဆရာတွက်ပြစရာနေရာမကျန်တော့မော်ဆိုလို့ရတော့ရသေးတယ်ဆရာဒီဘက်အောက်နားလေးကတ်တွက်ပြမယ်နော်အဲ့တော့ 3e ကဒီလို 1/2 power m plus 1 m plus 1 okay equal to power 1ဆရာတို့ဒီ 1/2 ကိုအပေါ်ပြန်လှန်လိုက်ရင်2 power -1 ရမယ်သမီးလေးအဲ့တော့ 1/2 ဆိုတာကဘာနဲ့တူတူပဲလဲဆိုတော့2 power -1 နဲ့တူတူပဲအဲ့တော့ဆရာတို့ဘာရမလဲဆိုတော့2 power -1 ဖြစ်သွားတော့2 power -1 ဖြစ်သွားမယ်2 power 1ဟုတ်ပြီနော်အဲ့တော့ဆရာတို့ဒီကောင်ကိုရှင်းမယ်ဆိုရင်ဒီ -1 ကဟိုဘက်ပို့လိုက်ရင် +1 ဖြစ်သွားတော့ဟောဒါဆိုဒါလည်းမှားတာပေါ့ဟုတ်ပြီနော် -n-1 ဖြစ်သွားမယ်အဲ့တော့ဆရာတို့ဟိုဘက်ချမ်းကဟာအဲ့တော့ n က +2 ဖြစ်သွားမယ်ဆိုတော့ n ကဘာရမလဲဆိုတော့ -2 ရမယ်โอเคနော်အဲ့တော့ဒီအဖြေက -2 ပါ ဆရာ ဟွာ နံပါတ်2ကလေဆရာ C လေးတော့ပြပါလား ဘိုင် နံပါတ်2က C ပါဆရာ တေချာမကြားရ နံပါတ်2က C ပါဆရာ နံပါတ်2ရဲ့ c okay နံပါတ်2ရဲ့ c က okay ဘယ်နားလေးတွက်ပြရင်ကောင်းမလဲမသိဆရာအဖြေတွေဖြတ်လိုက်တော့မနော်အဖြေလိုက်ကူးပြင်ဆရာဖြတ်လိုက်တော့မနော်ဆရာတွက်ပြတာနေရာမရှိတော့လို့ဖြတ်ပြီးကွာနံပါတ်2ရဲ့ c က 4 power 2z equal 64အဲ့တော့ဆရာတို့တွေ4 power 2z equal 64ဆိုတာ4 16 64ဆိုတော့4 power 3ရမယ်
ဟုတ်ပြီနော်ဆိုလိုတဲ့သဘောက 2z equal 3အဲ့တော့ z equal နှစ်ဖက်လုံးနှစ်နဲ့လိုက်စားရင်3/2ရမယ်ဟုတ်ပြီနော်3/2ဆိုတော့ 1.5 နဲ့တူတူပဲဟုတ်ပြီနော် ဆရာ ဟွာ နံပါတ်2ရဲ့ဒီရော နံပါတ်2ရဲ့ d နံပါတ်2ရဲ့ d ကဒီလို10 power c plus 1 equal 1ဆိုတာကသမီးတို့1ကို power 10ဖြစ်အောင်လုပ်ဖို့ကမလွယ်ဘူးရေအဲ့ဒါကဘယ်လိုပြောင်းလိုက်မလဲဆိုတော့10 power 0လို့ပြောင်းလိုက်မယ်10 power 0က1ဘယ် power ကို0တင်1ရဟုတ်ပြီနော်အဲ့တော့3 power 0 1 1000 power 0 1 million power 0 1ဟုတ်ပြီနော်အဲ့တော့စာရေးပါရမယ်ဆိုတော့ z plus 1 equals 0အဲ့တော့ z equal 1ရပါတယ် ဆရာ1ရဲ့ f လေးတွေ့ပြ 1ရဲ့ f ကလည်းတူတူပဲသမီးလေးအဲ့တော့3 power x equal 1လို့ရေးမယ်စာဆရာ3 power 0လို့ရေးလိုက်တာအဲ့တော့ x equal to 0ဟုတ်ပြီနော် in this exercise များများလုပ်ရမယ်အကောင်တွေက exam မှာခဏခဏပါပါတယ်နောက်ကရှင်းဦးလဲပြီးတဲ့ကလေးလက်ထောင်ပါခဏဆောင်လိုက်ဦးမနော်ကျန်နေမပြီးသေးတဲ့ကလေးတွေဆရာ 3e လေးတော့ပြပါလား 3e လေးတွက်ပြမယ်3e က 3z equal ဆရာ9ကို3 power 2လို့ရေးမယ်3 power 2အထက်က bracket ထဲက z minus 1ဆရာ3ရဲ့ e ဟို 3e က 1/2 power n plus 1 equal 2 power 1သမီးလေး 1/2 ဆိုတာဘာနဲ့တူတူပဲလဲဆိုတော့2 power minus 1နဲ့တူတူပဲအဲ့တော့2 power minus 1ဆိုရင်2 power minus 1ဆိုတာဒီလိုဖြစ်သွားမယ် equal 2 power 1နားလည်လား ဟုတ် အဲ့တော့2 power bracket minus n minus 1 equal 2 power 1နော်အဲ့တော့ဆိုလိုတဲ့သဘောက minus n minus 1 equal to 1နှစ်ဖက်လုံးတစ်ပေါင်းရင် minus n equal 2နှစ်ဖက်လုံး minus n မြောက်ရင် n equal minus 2ဒီနော် အဖြေထဲမှာ0ရေးထားတယ် ဆရာပြန်ပြင်ထားတယ်သမီးလေးအဖြေမှားနေတာကလေးတယောက်ပြန်ပြင်လိုက်လို့ဆရာပြန်ပြင်ပြီးလိုက်တယ် ဟုတ်ဆရာ2ရဲ့ညီလေးတက်ပြပါ 2e ဟုတ် 2e က 3 power z equal 9 power
z minus 1ဟုတ်ပြီနော်အဲ့ဒါဆိုရင် sorry 3 power z equal 9ဆိုတာ3 power 2လို့ရေးမယ် z minus 1ဝင်မြောက်မယ်နော်အဲ့တော့အပေါ်အခြေတူတယ်ဆိုရင် power တွေတူတယ်ဆိုဆရာတခါတစ်ဆင့်ကြော်လိုက်မယ် 2z minus 1နှစ်ဖက်လုံးကိုဇက်နှုတ်တစ်ပေါင်းဟုတ်ပြီနော်အဲ့ခါကျရင် sorry ဘာကြံမလဲဆိုတော့ဒီဘက်က1ဖြစ်သွားမယ်ဟိုဘက်မှာဇက်တစ်လုံးပဲကြံမယ်အဲ့တော့ z equal 1 oh sorry မှားလို့ဒီလို2 z minus 1ဟိုဘက်က z တစ်လုံးနဲ့ဒါဆိုရင်စားရဝင်မြောက်ရင် 2z minus 2ဟုတ်ပြီနော်နှစ်ဖက်လုံး z နှုတ်နှစ်ပေါင်းရမှာအခါကျရင်ဒီကောင်က2 equal အဲ့တော့ z equal 2ရမှာဖြစ်ရဆရာတွေ့တာမှန်လားရလားနောက်ပါရှင်းအောင်မလဲ3D 3D okay 3D ကဒီလိုဆရာတို့ half power n equal 4 power n plus 1 half ဆိုတာက2 power minus 1နဲ့တူတူပဲအဲ့တော့ဆရာတို့2 power minus n 4ကို2 power 2ပြောင်းမယ်ဆိုရင်2 power 2n plus 2အဲ့တော့ minus n equal 2n plus 2နှစ်ဖက်လုံး n ပေါင်းမယ်နှစ်နှုတ်မယ်နှစ်ဖက်လုံး n ပေါင်းလိုက်တော့ဒီဘက်မှာ 3n နှစ်နှုတ်လိုက်တော့ဒီဘက်မှာ minus 2ဟိုဘက်ဒီဘက် equation ကိုဟိုဘက်ဒီဘက်ရွှေ့လိုက်တာနဲ့သဘောတရားချင်းလည်းတူပဲเนาะအဲ့တော့ n equal to minus 2 over 3သဘောပေါက်လားနောက်ပါရှိအောင်မလဲနားမလဲဆိုရင်ဘယ်အစ်စ်မှနားမလဲရလဲပြောနော်ကဲမရှိတော့ဘူးဆိုရင်ဒီဟာလေးလုပ်ကြည့်အောင်ဒီတစ်ခါအပိုင်းကိန်းအနေနဲ့ fraction အပိုင်းကိန်းအနေနဲ့ decimal အပိုင်းကိန်းအနေနဲ့ indices ပြောတာသားတို့သမီးတို့တော်တော်တွက်ထားပြီးသားပါ7.8ကိုတွက်ကြည့်အောင်တူတူပဲเนาะဆရာတို့တွေဟိုရှင်းတာနဲ့တူတူပဲเนาะပါဝါတွေကဂိမ်းကြီးမဟုတ်တော့ဘဲနဲ့အပိုင်းကြီးဖြစ်သွားတာပဲခေါ်ရတယ်ကျန်တာအလုံးတူတူပဲမိကွန်းတေချာမမြင်ရရင်ပြောเนาะတချို့ဟာလေးတွေဝါ
ये भाई राम नाले era मत कौन era या वाई फिर ओके दिखाऊं मैं वाओ तो ये उठो मैं करियो सियारो era मनी तो लाइक दलालो होला ဟုတ်တော့လိုက်တယ်ဆရာ โอเคဟုတ်တယ်ဒါဆိုရင်ဆရာတို့ဒီအောက်ကဟာကိုတွက်မယ်ဒီ student assessment 1က question 6ကိုတွက်မယ်လောလောဆယ် D6 ကိုအရင်တွက်မယ်နော် Okay D6 ကိုအရင်တွက်ကြည့်အောင်၄ခုပြီးရင်နောက်ထပ်၄ခုတွက်မယ်
ဖြေရစစ်ပါဘယ်ဟာမှားလဲဘယ်ဟာရှင်းပြပေးရမလဲ ဆရာနံပါတ် D လေးရှိပါ ဒီကသမီးဒီလိုကြည့်8 power minus 8ဆိုတာကဆရာတို့8ကို2 power နဲ့ပြောင်းရေးမယ်ဘာလို့ဆိုတော့ဒီက2 power နဲ့တူအောင်လို့အဲ့တော့ဆရာတို့8က2 power 3အဲ့တော့ဆရာတို့ဘာဖြစ်မလဲဆိုတော့2 power minus 3x ဟိုဘက်ချမ်းက 1/2 ဆရာခုနကခဏခဏပြောနေဆို1/2ဆိုတာ2 power minus 1နဲ့တူတူပဲအဲ့တော့2 power minus 1အဲ့တော့ minus 3x equal to minus 1 1 နဲ့1နဲ့အပေါင်း cancel out negative negative cancel out အဲ့တော့ x equal to က 1/3 ခေမေးစားမရှင်နောက်တစ်ခုဆက်တော့မယ် Okay last one
ဖြေစစ်ပါဆရာနဲ့တူတာမတူရင်ဆရာမှားတာလားကိုမှားတာလားစစ်ပါ โอเคဗျာနားမလဲဘူးလေဗျာရှင်းပြပေးရမလဲ ဆရာ B နဲ့ D B နဲ့ D နဲ့ okay B ကိုကြည့်ရအောင် B က sorry ဒီလိုရေးမယ်နော် 1/4 power minus 8ဆိုအပေါ်ပြန်တင်ရေးမယ်ဆိုရင်4 power 8ဖြစ်သွားမယ်ဒါတို့ဒီလိုအပိုင်းကိန်းကိုအပေါ်နဲ့အောက်ပြောင်းရင်လက္ခဏာပြောင်းမယ်အပေါင်းကိုအပေါ်တင်အနှုတ်ဖြစ်မယ်အနှုတ်ကိုအောက်ချရင်အပေါင်းဖြစ်မယ်အခုဒီအနှုတ်ကိုအပေါ်တင်လိုက်တော့အပေါင်းဖြစ်သွားမယ်ဟိုဘက်က1/2ဆိုတာဘာနဲ့တူတူပဲလဲဆိုတော့2 power minus 1နဲ့တူတူပဲဒီနားရတယ်နော်4ဆိုတာ2 power 2အဲ့တော့2 power 2x equal 2 power minus 1ဘယ်နော်ဒါဆို x equal to က minus 1/2နားလဲပါသလားဒီကိုကြည့်အောင်ဒီကဒီလိုဖြစ်မယ်8 power minus 3x x ဆိုတာ2 power 3အဲ့တော့2 power 3ဘောက the whole power minus 3x အပြင်ပေါင်းနဲ့အတွင်း power မျှရတယ်ဆိုတော့2 power minus 9x မဖြစ်သွားဘူးလားဟိုဘက်ချမ်းကိုကြည့်အောင် 1/4 ဆိုတာဘာနဲ့တူတူပဲလဲဆိုတော့ 1/2 square နဲ့တူတူပဲ1/2 square ဆိုတာ2 power minus 2နဲ့တူတူပဲ2 power minus 2 minus နဲ့ minus နဲ့ cancel out ဖြစ်မယ်အဲ့တော့ 9x equal to 2 x equal to 2/9သဘောပေါက်ပါလားနောက်ပါရှိအောင်မလဲဘာရှင်းပြပေးရအောင်မလဲဟမ်ရှိသေးလားမရှိတော့ဘူးလားရှိသေးရင်ပြောနော်မရှိတော့ဘူးဆိုရင်ဆရာတို့တွေဒီနေ့သင်ခန်းစာဒီမှာရက်ပြီးတော့ homework ပေးမယ်ဟုတ်ပြီနော်ခဏလေးနော်
Kanali Samba. Mali hai mane pian to a re di bak ko yauk ko. Okay. Kanali no. Hope di ji ba. Da ဆရာတို့ဒီစာအုပ်နော်စာအုပ်အခုချိန်ဒီအမှတ်မရသေးတဲ့ကလေးတွေဒီမှာဒီစာအုပ်နော်အဲ့တော့ဆို GCSE 91 mathematics higher အဲ့စာအုပ်ထဲကဆရာတို့အခုပြီးခုနေ့ကပြီးသွားတာကဘယ်မှာပြီးသွားဆို 1.4 calculating with powers indices မှာပြီးသွားတယ်နော်အခုဆရာတို့ဘယ်သွားမလဲဆို 1.5 ကိုသွားမယ်0 negative and fractional indices ကိုသွားမယ်ဟုတ်ပြီနော်အကုန်တွက်မယ်နော်1ကနေပြီးတော့14 ထိဆရာလေး screenshot ရိုက်ပြီးတော့ group ထဲမှာပို့ထားပေးမယ်ဘယ်စာမျက်နှာလဲဆိုတာရှာရတာလွယ်အောင်လို့ဟုတ်ပြီနော်မေးစရာရှိပါလားမေးစရာပါရှိပါလဲမေးစရာမရှိဆိုရင်ဒီနေ့ဒီမှာရပ်ပါမယ်ရှိမရှိ Okay ဟုတ်ပြီဗျာဒီနေ့ဒီမှာရပ်မယ်ဂျမိုင်းဒီဆိုင်ပါ bye bye